Protect the heart.
ကျော်တဲ့အောင်စုတက်သူမှာမပွဲစေကစားခဲ့တာအာမီကျော်တဲ့ကိမ့်ပြတက်သူမှာတဲ့လေးကစားရင်စုရင်ချင်းမှုအမှုပညာဒီပညာပေါင်းစုံလေးလွာကဘာကျော်တဲ့ဟာပဲတက်သူမှာခရစ်ယာန်သာသနာပြုများကဒီထားခဲ့ကဘာကျော်တဲ့ကြောင်းတော်မှာ Look about your yummy. She only she's a middle.